အားလုံးပဲမင်္ဂလာပါခင်ဗျာဓမ္မနှုတ် YouTube Channel လေးကနေကြိုဆိုပါရစေတရားဓမ္မဘုဒ္ဓစာပေများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်တဲ့အတွက် Like and Subscribe လုပ်ပေးကြဖို့မေတ္တာရက်ခံအပ်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့မှာတော့လက်ဝဲရန်လက်ရရန်ယာရုတွေကိုဘလို့ခန့်အပ်ခဲ့တဲ့ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာယခုတင်ဆက်ပေးမယ့်အကြောင်းအရာတွေကတော့ဆရာကြီးတကုံဦးစန်းငွေရေးသားထားတဲ့ဗုဒ္ဓကိုယ်တိုင်ဖြေကြားခဲ့ရသောမေကုန်းနှင့်ပြဿနာများစာအုပ်ထဲမှကောက်နှုတ်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ခင်ဗျာလူတွေကိုမလုံးပေးသည့်နေရာတွင်ယာရုသည်ထိတ်ဆုံးနေရာကပါဝင်နေ၏ထို့ကြောင့်ပင်လူတို့သည်ယာရုကိုမလုံးထားကြသည်ငန်းကြသည်မျှော်မှန်းကြ၏ယာရုသည်လူကိုယဉ်မှုစေတဲ့၏ယူချသွားအောင်လုပ်တတ်၏ကမ္ဘာ၌လူမျိုးအသီးသီးဘာသာအသီးသီးနိုင်ငံအသီးသီးရှိကြသည့်အနက်ယာရုကိုမမတ်မောသောလူမျိုးယာရုကိုမခင်တွယ်သောယာရုမလိုချင်သောနိုင်ငံဟူ၍မရှိကမ္ဘာသည်လူနှင့်မကင်းနိုင်တဲ့ကဲ့သို့လူသည်လည်းယာရုနှင့်မကင်းနိုင်၏ယာရုကိုမမောကြ၏တောင့်တကြ၏လိုချင်ကြ၏ယာသောသူတို့အဖို့လည်းပြုံးနိုင်တော်လဲမရသောသူတို့ကယာရုကိုအကြောင်းပြု၍မကျေနပ်မှုများပင်ဖြစ်ပွားကြကုန်လေထို့ကြောင့်တတ်ထုချလိုက်သောယာရုကြောင့်ချစ်တော်တငယ်ချင်းမုံသွားခြင်းမုံရမှဆက်မရအောင်ကွဲသွားရခြင်းကွဲရမှတယောက်မျက်နှာကိုတယောက်မကြည့်နိုင်သည့်အထိဖြစ်ရခြင်းစသည့်မလိုလားအပ်သောအဖြစ်များထွက်လာသည်ကိုလည်းတွေ့နိုင်ပါ၏ယာရုသည်အတိတ်အနာဂတ်ပြစ္ဆုတ်ပံကာလသုံးပါးတို့ကိုပိုင်ထင်သလိုချေလည်နိုင်၏ယာရုကိုလက်မခံဘဲတော်လှန်နိုင်သောခေတ်ဟူ၍မရှိယာရုကသာလူတွေကိုခေတ်မျိုးမျိုး၌စိုးမိုးခဲ့သည်ချေလည်ခဲ့သည်ရင်မှုစေခဲ့သည်တမန်လူသားလောကတွင်မဆိုထားပါနှင့်ယဟန်လောကတွင်ကိုပင်လင်ယာရုသည်ဝင်ရောက်ထိုးနှက်နိုင်စွမ်းရှိလေသည်ယာရုကိုအကြောင်းပြု၍ယဟန်တော်များဖြစ်လျက်နေပင်မတွေးထိုက်သည်ကိုတွေးခေါ်ကုန်ခဲ့လေပြီမထင်အပ်မထင်သင့်မထင်ထိုက်သည်ကိုပင်ထင်မှားခဲ့ပူကြကုန်၏မှန်ပါ၏အချိန်ကဂေါရမရှင်တော်ဖျားပွင့်လာ၍မကြာသေးသောနှစ်ပတ်လည်ကာလ၏ပတ်ဝန်းကျင်တွင်ကဖြစ်၏ထိုချိန်ကဖျားတတန်အဖြစ်တစ်နှစ်မျှသာရှိသေးသည်မြတ်စွာဘုရားသည်မြို့ရွာနှံပြားတို့ကိုမရောက်လေသည်တရားတော်ကိုလည်းများများဟောကြားရခြင်းမရှိလေသည်ထို့ကြောင့်သာသနာတကောင်စင်း၌1ပြင်စာဝဂီဟန်9ပါး2အရှင်ယတ္တနှင့်55ပါး3ဗတ္တဝဂီယဟန်30ပါး4ဥရဝေလနှင့်1000ပါးပေါင်း1090ပါးသာရှိသေး၏ယာရုသည်လူကိုလည်းမရှောင်ယဟန်ကိုလည်းချမ်းသာမပေးဖမ်းစားတလေ၏ရင်မှုစေတဲ့၏အဆိုပါတန်ဃာပေါင်း1000ကျော်ထဲတွင်ပုထုဇဉ်ယဟန်များလည်းပါဝင်နေသည်ဖြစ်ရာယာရုသည်ပုထုဇဉ်ယဟန်လောကတွင်သို့ထွင်းဖောက်ဝင်ရောက်ပြီးထိုးနှက်ခြင်းပြုလေ၏အကြောင်းကလက်ရတော်ရန်လက်ဝဲတော်ရန်ယာရုခံထားခြင်းများမြစ်ဖြားခံလေသည်ဖြစ်ပုံကရာဇဂိုပြီးဗိမိတာရမင်းကြီးလူရန်သောဝေလူဝန်ကျောင်းတော်ကိုအလှခံပြီး၍3ရက်မြောက်သောနေ့ဖြစ်၏နောက်လိုက်တစ်ပိတ်250စီခြံရန်လျက်ဥပတိတ်တနှင့်ကောလိတမီသောပရဗိုက်2ဦးဖျားသခင်ထံသို့ဝင်လာသည်ယဟန်ပြုပေးတော်မူပါဟုတောင်းခံကြ၏အေဟိဘိက္ခုယဟန်ပြုပေး၍တရားဟောလင်ယဟန်နာဖြစ်ကုန်ကြလေ၏ထိုအခါမြတ်စွာဘုရားကတန်ခါအစည်းအဝေးကိုခေါ်စေပြီးယင်းတန်ခါအစည်းအဝေး၌ဥပတိတ်တအားတာရိပုတ္တရာဘွဲ့မည်နှင့်လက်ရတော်ရန်ယာရုခံတော်မူလေ၏ကောလိတအားမောက္ကလန်ဟူသောဘွဲ့မည်နှင့်လက်ဝဲတော်ရန်အဖြစ်ယာရုခံတော်မူလိုက်၏ထိုအခါတန်ခါပရိသတ်၌မကြေမနက်ကြွက်စီဖြစ်ကုန်ကြလေ၏အချို့တို့ကအရင်သူကအရင်နောက်လူကနောက်ကြီးစင်ငလိုက်တာခံထားတိုက်သည်ဟုဆိုကုန်၏ဥပတိတ်တကောလိတတို့ထက်ရှေးကြသောသို့မဟုတ်အရှင်သာရိပုတ္တရာအရှင်မောက္ကလန်တို့ထက်ဥဖျားဖျားယဟန်ဖြစ်နေကြသောပင်စဝဂီယဟန်များထဲမှအရှင်ကောဋိညတော်၎င်းသို့မဟုတ်အရှင်ဝိပ္ပတော်၎င်းတူကိုခန့်ထားထိုက်သည်သို့မဟုတ်အရှင်ယတ္တ
ဗတ္တဝက္ကီညီနောင်၃ကျိတ်နှင့်တထောင်မြသောဥရုဝေလယဟန်များထဲမှတဦးကိုဖြစ်စေအခတာဝကမဟာတာဝကဖြစ်သောလက်ရယံလက်ဝဲရန်ရာတို့ကိုပေးသင့်သည်ဟုယူဆကာပထမတော့တိုးတိုးတိတ်တိတ်ကြက်၍မကြည်မနှက်ဖြစ်နေကြ၏နောက်မအောင်နိုင်သည့်အဆုံးတွင်ယာရုပေးရ၌မြတ်စွာဘုရားသည်တရားမျှတခြင်းမရှိမျက်နှာလိုက်၍ပေးတော်မူသည်လက်ရင်းတစ်ပည့်ကြီးများကိုကြော်လွန်ကာနောက်မှပေါ်လာသောရွှေကြာပင်များကိုအရေးပေး၍မြောက်စားသည်ဤသို့ပင်မြတ်စွာဘုရားရှင်ကိုပင်ကဲ့ရဲ့ပြစ်တင်ကြကုန်လေ၏မကံမရက်ဖြစ်လာကုန်လေ၏အချင်းချင်းတီးတိုးစကားဖြင့်အတင်းပြောကြကုန်၏ငါရှင်အရှင်ကောတင်ညလိုထိုပုဂ္ဂိုလ်ကြီးများကိုဘေးချိတ်ပြီးနောက်မှပေါ်လာတဲ့ဥပဒိတနှင့်ကောလိတကိုလက်ရလက်ဝဲယာရုခန့်အပ်လာခြင်းဟာတရားတယ်ဆိုနိုင်မလားတရားသည်ဖြစ်စေမတရားသည်ဖြစ်စေငါရှင်ကိုဘာတတ်နိုင်မှာလဲဘုရားသခင်ကခန့်ထိုက်လို့သာခန့်တော်မူလိုက်တာဖြစ်မှာပါဤကရက်သည်တန်ခါလောက၌လိုင်းပွက်သလိုပွက်လာလေသည်ဒီရတက်သည့်ပမာတက်၍သာလျှင်လာလျက်နေတော့၏ထို့ကြောင့်ကိုသို့မဟုတ်တန်ခါများတဏ္ဍ၌မကြည်မနှက်ဖြစ်နေပုံကိုမြတ်စွာဘုရားကသိတော်မူလေသည်ရုပ်ကြီးပင်တန်ခါအစည်းအဝေးကိုခေါ်စေပြီးထိုပြဿနာများကိုတန်ခါများတန်တရားကင်းရှင်းသွားအောင်ရှင်းပေးတော်မူရလေ၏အိုးချစ်သားတို့ငါကတင်တို့ထင်ကုန်တဲ့ကဲ့သို့မျက်နှာလိုက်၍အရာပေးသည်မဟုတ်ရှိသောအတိတ်ဘဝကသူတို့တောင်းတကြသောစုပြုကြသောပါရမီအတိုင်းသာလျှင်ငါပေးတော်မူခြင်းဖြစ်ပေ၏ဤသို့မိန့်တော်မူလိုက်သောတန်ခါများကရှ िख ိုး၍တောင်းပန်ကြကုန်လေ၏အရှင်ဖေဟာထိုအရှင်များ၏ရှေးစုတောင်းသူတို့၏ပါရမီဆန္ဒကိုသိလိုပါကုန်၏ဟောတော်မူပါအရှင်ဖေဟာဟိုးချစ်သားတို့လွန်ခဲ့သောကဘာတသိန်းထက်၌ဘဒုမုဒ္ဒရာမြည်သောမြတ်စွာဘုရားသည်လောကသုံးပါး၌ထင်ရှားပွင့်ခဲ့သည်ကောတင်ညသည်ထိုစဉ်ခါထိုဘုရားလက်ထက်၌လယ်များစွာကိုပိုင်သောလယ်ပိုင်ရှင်တထေးကြီးတူဖြစ်ခဲ့ပေသည်ထိုသူကျွသည်ယဟန်တစ်ပါးအားဣတတက်ဘွက်ချီးမြှင့်သည်ကိုဖူးတွေ့ရလေတော့ယင်းဟန်တော်ကိုအားကြ၍မိမိလည်းမှထွက်သောစကားများအနက်မှနံပါတ်1ဦးဖြားဖြားစဘာဖုံးအလှကို၎င်းနံပါတ်2မုံစမ်းဦးအလှကို၎င်းနံပါတ်3ရိတ်သောအခါရိတ်ဦးအလှကို၎င်းနံပါတ်4အစုပ်ပြုသောအခါစုပ်ဦးအလှကို၎င်းနံပါတ်5လှိုင်းသောအခါလှိုင်းဦးအလှကို၎င်းနင်းနေသောအခါနေဦးလူကို၎င်းချင်သောအခါချင်ဦးလူကို၎င်းရောင်းသောအခါရောင်းဦးလူကို၎င်းစားသောအခါစားဦးလူကို၎င်းဤသို့တနှစ်တိလှုပ်သောလယ်၌9ချိန်တိုင်တိုင်ဦးသောအလူကိုပေး၍နောင်ပွင့်တော်မူလက်တန်သောဖျားရှင်တို့၏ထံဝဲသူတစ်ပါးတို့၏ရှေးဥစွာတရားရတာကိုတောက်ရသည်ဖြစ်ပါစေသောဟု၍စုပန်ခဲ့သူဖြစ်ပေ၏လက်ဝဲရန်လက်ရရန်စုကိုတောင်းခဲ့သူမဟုတ်ပေ။အိုးချစ်သားတို့နာကြကုန်လော။တာရိပုတ္တရာနှင့်မောက္ကလန်တို့၏ရှေးဥစုတောင်းကိုငါဆိုပေအောင်ချစ်သားတို့လွန်ခဲ့သောတသင်္ချေနှင့်ကဘာတသိန်းထက်၌တာရိပုတ္တရာသည်ဇမနမဟာတာလမျိုး၌ဖြစ်ခဲ့၍အမိမှာတရထဟုတွင်မောက္ကလန်ကအသေးမျိုး၌ဖြစ်ခဲ့သည်အမိမှာတိဝကုဏဟု၍တွင်၏တရထနှင့်တိဝကုဏသည်အလွန်ချစ်သောတငယ်ချင်းများဖြစ်ကြ၏သူတို့ချင်းလည်းအလွန်ရင်းနှီးကြ၏နောင်တွင်တရထသည်တံဝေကရ၍တောထက်ကယဟန်ပြုသွားလေတော့သည်တိဝကုဏကလူပေါင်း၌ပင်ကြံရစ်ခဲ့လေတော့သည်ထိုချိန်၌မနောမတတိမြည်သောဖျားပွင့်ထုံးလျက်ရှိ၏ထိုဖျားသခင်၏လက်ဟာရံမှာအရှင်နိဒဗဖြစ်၍လက်ဝဲရံမှာအရှင်အာနောမဖြစ်၏ထိုအခါတရထယသိသည်လက်ဟာရံအရှင်နိဒဗကိုအားကြောက်၍မြတ်စွာဘုရားအားပန်းထီးဖြင့်ပူဇော်ပြီးလျှင်ဤသို့ဆုတောင်းခဲ့လေသည်အရှင်ဘုရားကျွန်ုပ်သည်ဤပန်းထီးကိုပူဇော်ရသောကောင်းမှုတမညုရဉာဏ်ကျေးဇူးကိုချီးကျူးရသောကောင်းမှုဘုရားအမှုရှိသောတန်ဃာတော်တို့ကိုရိုသေလေးမြတ်
လှုပ်ကြွေးရသောကောင်းမှုအစုစုတို့ကြောင့်အရှင်ဘုရား၏လက်ရရန်ဖြစ်သောနိသဘထေကဲ့သို့နောင်ပွင့်တော်မူသောဘုရားရှင်တို့၏သာသနာတော်ဝယ်လက်ရရန်အက္ခတာဝကဖြစ်ရပါလို၏ဟု၍ဆုတောင်းလေ၏အိုးချစ်သားတို့ထိုရောအခါမနောမတတိဘုရားကဗျာဒိတ်မကြွတော်မူလေသည်အချင်းတရတာဤကဘာမှဆောက်၍ရည်တော်တသင်ချေနှင့်ကဘာတသိန်းလွန်သောကာလတွင်ဗဒကဘာဤဖျားသုံးသူတို့အနက်မှဂေါရမအမည်ရှိသောဖျားပွင့်လက်တံထိုအခါတင်သည်တာရကပါရမီတို့အတွက်အထုထိတ်ရောက်၍ဓမ္မသေနာပတိတာရိပုတ္တရာဟူသောအမည်ဖြင့်ကျင်ညာလျက်လက်ရရန်အက္ခတဝကဖြစ်လက်တံယင်းဤဉာဏ်သည်ပန္တုပထဝီမဟာဗျုနုနှင့်မတုနိုင်သည်သာဖြစ်လက်တံဟူ၍ဗျာဒိတ်ရခဲ့သူဖြစ်ပေသည်။အိုးချစ်သားတို့ထိုအခါတရဒရတိလဲမိမိဗျာဒိတ်ရရှိသောအကြောင်းကိုမိတ်ဆွေဖြစ်သူတိရိဘကုဏထံသို့တွားရောက်၍ပြောကြားပြီးလျှင်လက်ဝဲရန်စုကိုတောင်းရန်အကြံပေးတိုက်တွန်းခြင်းပြုလျာတိရိဘကုဏသည်အလွန်ဝမ်းမြောက်ရွှင်လန်းသောစိတ်ရှိသည်ဖြစ်၍ဖျားမှုရှိသောတန်ဃာတော်များအားတိစီဝရိတ်သင်္ကန်းများဖြင့်စက္ကပ်လှူဒန်းပြီးတွင်အရှင်ဖျားအကျွန်ုပ်၏အဆွေဖြစ်ပါသောတရဒရတိသည်နောင်ပွင့်တော်မူလက်တန်သောဂေါရမဘုရားသခင်၏သာသနာတော်ဝယ်လက်ရရန်အက္ခတာဝကအဖြစ်ကိုရလိုသောဟူ၍ဆုတောင်းပါ၏အကျွန်ုပ်လည်းယခုပြုရသောဤပုံညကောင်းမှုကြောင့်ဂေါရမဘုရားပွင့်တော်မူသောအခါလက်ဝဲရန်အက္ခတာဝကအဖြစ်ကိုရလိုပါသောဟူ၍ဆုတောင်းလေသောချစ်သားတိရိဘကုဏတင်းဆုတောင်းတိုင်းထိုဂေါရမဘုရားပွင့်တော်မူသောအခါတင်သည်လဲမဟာမောက္ကလံအမည်ရသောလက်ဝဲရန်အက္ခတာဝကကြီးဖြစ်ပေလက်တံဟူ၍ဗျာဒိတ်ရရှိလာခဲ့သူဖြစ်ပေ၏အိုးချစ်သားတို့ငါကဤသူတို့အားမျက်နှာလိုက်၍ယာရုပေးခြင်းမဟုတ်ဤသို့ဆိုအပ်ပြီးသောသူတို့၏ရှေးဆုတောင်းများအရသာလျှင်ပေးခြင်းဖြစ်သည်ကိုတင်တို့နားလည်ကြကုန်သလောဤတွင်ယဟန်တို့၌ဖြစ်နေသောတန်တရားစိတ်များကင်းစင်သွားလေတော့တည်းယခုတင်ဆက်ပေးသောအကြောင်းအရာများသည်ဆရာကြီးတကုံဦးဆန်းကိုရေးသားထားသောဗုဒ္ဓကိုယ်တိုင်ဖြေကြားခဲ့ရသောမေးခွန်းနှင့်ပြဿနာများစာအုပ်ထဲမှကောက်နှုတ်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ခင်ဗျာ